แมงคลีดิวลงว่าลูกเสียชีอ่ะลูกป้าเปียวเลยมั้ยกูลูกฉินน่ะวะเนาะอะยังซึนซ้ําไม่หนีเว้ยเนี่ยยังจ้องอยู่ไม่หนีเว้ยเนี่ยกูวาทนาป่าดากูลูกฉินน่ะโอตะเกยโอส่งเพชรชะๆพี่รอเยเยวงๆลูกป้าลูกเปียวเจมมาဒီဘက်မိတ်ဆက်ပေးမယ့်သူကတော့ travel queen ကိုလူသိများတယ် travel blogger အင်ချစ်ချော်ပဲဖြစ်ပါတယ်အာညီမဒီအလုပ်ကိုဒီ travel blogger အလုပ်ကိုစပြီးတော့မလုပ်ခင်ကonline shopping ကိုလုပ်ရင်းနဲ့ညီမတို့ဒီမျက်ကပ်မှန်တွေတွင်းနေပေါ့နော်ရောင်းနေပေါ့အဲ့ဒါကိုလည်းလုပ်ခဲ့အဲ့ဒီကနေခီးကြီးလည်းသွားရယ်ပေါ့နော်ခီးကြီးလည်းသွားရယ်အဲ့ဒီကနေမှညီမလုပ်ရင်းနဲ့ခီးကစားလေးရေးမယ်ဆိုပြီးတော့ဒီရေးရင်းနဲ့ပေါ့ဒီ travel blogger ဆိုတဲ့ဒီ line down ပေါ့ရောက်လာရယ်ပေါ့နော်ထားခင်ဖြစ်သူကအစိုးရဝန်ထမ်းဖြစ်တဲ့အတွက်နေပြောင်းရွှေ့ရတဲ့အခါစိတ်ထဲကနေသဘောကျနေခဲ့တဲ့သူမဖေကိုယ်တိုင်ကလည်းအစိုးရဝန်ထမ်းဖြစ်တဲ့အတွက်ညီမတို့ကငငယ်တည်းကနေဒီပြောင်းရွှေ့ဟာကိုအမြဲလုပ်နေရတယ်ပေါ့နော်အဲ့ဒီကနေကိုကအဖေရဲ့အလုပ်ကြောင့်ဒီအဲ့လိုတနေရာကနေတနေရာပြောင်းရတာကိုလည်းမသိမသာစိတ်ထဲကကြိုက်တယ်ပေါ့နော်ဟုတ်မိဘတွေကအိမ်ပြောင်းရလို့လူရောက်နေအထုပ်ကြီးသိမ်းပြီးစိတ်ညစ်နေတဲ့အချိန်ဆိုကိုရီးယားနောက်တနေ့အစ်ကိုပြောင်းရမှာအရန်ပျော်ရယ်ပေါ့နော်ငငယ်ရယ်ရတယ်။ဒီမှာအကျွမ်းမိဘတွေအနေနဲ့ supporting ပေးခဲ့တာတွေကဘာဖြစ်မလဲ။စပြီးလုပ်တော့ကိုကကျောင်းသူပဲရှိသေးတာဆိုတော့ငွေရင်းနေမရှိဘူး။အဲ့ဒီကနေအိမ်ကဟိုလိုမလဲငွေကြေးနေနဲ့ support လုပ်ပေးခဲ့ပေါ့နော်။အဲ့ရမှာကိုခီးသွားတဲ့လုပ်ငန်းကိုစလုပ်တော့လဲအာမြန်မာနိုင်ငံမှာဖြစ်တဲ့အတွက်ဟိုမင်းကလေးအနေနဲ့ခီးသွားတာကတော့အိမ်ကြီးကတော့စိတ်မချကြဘူးပေါ့နော်။ဟိုညာအိတ်ခီးအကြသွားမယ်ဆိုရင်အမေပေါ့နော်အထူးသဖြင့်အမေကစိတ်ပူတာမျိုးအဲ့လိုမျိုးစိတ်မချတာမျိုးအဲ့ဒါတွေတော့ကြုံရတယ်။ဒါပေမဲ့လည်းခုနလိုမျိုးအရန်ကြက်တာမျိုးအရန်ချုပ်ကင်တာမျိုးတော့မရှိခဲ့ဘူးပေါ့နော်။ဒီခရီးတွေကိုကိုသွားခြင်းတလို့သွားလို့ရအောင်သူတို့လွှတ်တာနဲ့ဒါစပုတ်အများကြီးဖြစ်နေပြီပေါ့နော်ကိုတက်တော့။ဒီရင်းနဲ့ပြပခီးစဉ်တွေမှာကွာခြားမှုတွေနဲ့ပြင်ဆင်မှုတွေကပြည်တွင်းခရီးဆိုရင်ကခုနလိုမျိုးဘာမှမစီစဉ်ထားဘဲနဲ့လည်းကောက်ထားသွားလို့ရတယ်ဘာသာစကားအစားလူမျိုးကိုယ်နိုင်ငံအတွင်းမှာဖြစ်တဲ့အတွက်အဆင်ပြေတယ်ပြည်ပခရီးမှာဆိုရင်တော့ခုနလိုမျိုးလေးလာမှုတွေခုနလိုကိုယ်သွားမဲ့နိုင်ငံရဲ့အနေထားဘာသာရေးလူမျိုးအဲ့လိုမျိုးနိုင်ငံမှာတူတဲ့အတွက်အများကြီးပြင်ဆင်လေးလာဖို့လိုရပေါ့နော်လေးလာပြီးမှနိုင်ငံကိုတော့သွားတင်တယ်လို့ထင်တယ်မနက်ငယ်ရဲ့ခီးသွွားလုပ်ငန်းတိုးတက်ဖို့အတွက်ဘာတွေလိုအပ်လဲဆိုတာကိုသူမရဲ့အမည်ဒီ travel blogger ဒီလုပ်ငန်းတွေတိုးတက်ဖို့ဆိုတာထက်ညီမတို့တွေဒီခီးသွွားလုပ်ငန်းမြန်မာနိုင်ငံရဲ့ခီးသွွားလုပ်ငန်းတိုးတက်ဖို့ပို့ပြီးတော့လုပ်တယ်ပေါ့နော်အဲ့ဒီတိုးတက်ဖို့အတွက်ဆိုရင်လည်းဒီအစိုးရဘက်ကနေပြီးတော့ညီမတို့ဒီခီးကန်းနေလမ်းပန်းနေဆက်လမ်းမဆက်သွယ်ရေးတွေပို့ပြီးတော့အဆင်ပြေရင်တော့ပို့ပြီးတော့လမ်းကြောင်းတွေပို့ပြီးတော့ပွင့်မယ်ပေါ့နော်ဥပမာချင်းပြည်နယ်ဆိုရင်အရန်လှတယ်ဒါပေမဲ့လမ်းကြောင်းကအရန်ခတ်တဲ့အတွက်သွားရသူအရန်နေတယ်ပေါ့နော်ဟိုညီမတို့ဘက်က promote လုပ်မယ်ဒီဘက်က support လုပ်မယ်အဲ့လိုမျိုးနှစ်ခုပေါင်းပြီးတော့ဒီရာကြီးကိုပို့ပြီးတော့တိုးတက်အောင်လုပ်တင်တယ်လို့မြင်နေပေါ့နော်လောလောဆောခီးသွားခြင်းနဲ့အမျိုးသမီးတွေအတွက်သူမှပါလိုက်တဲ့စကားလေးကတော့မင်းကလေးတွေကိုလုံးဝလှုပ်ရှားရှိရလှုပ်ပါပြောလို့ရမယ်ကိုလှုပ်ချင်တာဘောเนาะအရင်စဉ်းစားမနေဘဲနဲ့အရင်ကြောက်ရွံ့မနေဘဲနဲ့ကိုဝါသနာပါတာကိုလှုပ်ချင်တာဟိုတကယ်ကိုစုပ်ဖြတ်ချက်ချပြီးတော့ရဲရဲဝံ့ဝံ့လှုပ်ပါလို့ပြောချင်ပါတယ် Travel blogger အလုပ်ကိုစိတ်ပါဝင်စားတဲ့လူငယ်တွေအတွက်အခုလိုပဲအကြံပေးခဲ့ပါတယ်ပတ်ဆိုင်ရဖို့အတွက်မလှုပ်ဘဲနဲ့ကိုတကယ်အောင်မြင်အောင်ကိုတကယ်ဘသူနဲ့မှမတူအောင်ကိုကဒီကိုယ့်ရဲ့ဒီမြန်မာနိုင်ငံရဲ့တူရီစင်ကိုတိုးတက်အောင်လှုပ်ချင်တဲ့စိတ်နဲ့လှုပ်ပြီးတော့မှဒီဟာတွေကိုသူ့လိုလိုရောက်လာနိုင်မယ်ပေါ့နော်။ဒီမိုင်းအလုပ်ပေါ်ဒီကလုံးသုံးလုံးနဲ့ဖော်ပြခွင့်ရမယ်ဆိုရင်ဘာတွေဖြစ်မလဲ Passion, happiness, life လို့ညီမတို့ဖော်ပြချင်ပါတယ်ဟုတ်အခုလိုအချိန်ပေးကြည့်ရှုရတဲ့ Drum Anywhere Channel ကနေကျေးဇူးတင်ရှိပါတယ်။နောက်လာမယ့်ပတ်တွေမှာလည်းဒီမျိုးစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေကိုတင်ဆက်ပေးသွားမယ်ဆိုတာစောင့်မျှော်ကြည့်ရှုကြပါဦးနော်။ကျွန်တော်ရဲ့အစီအစဉ်တွေကိုကြည့်ရှုနေတဲ့ဆိုရင်တော့ဖော်ပြပါလင့်နေမှာဝင်ရောက်ကြည့်ရှုနိုင်ပါရှင်။